American တယုံမှာ culture face assistance ပါအဲ့တော့အခုတက်ရှိမှာကတော့အခုပြန်လာတဲ့ဒီ CL ចောင်းသားတွေနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့အမတို့ဒီ program ကပြီးခဲ့တဲ့နှစ်အမတို့ဒီ December မှာဖွင့်ပေးသွားပါတယ်အဲ့တော့ဒီကလေးတွေကအမတို့ကဘယ်လိုရွေးချယ်လဲဆိုလို့ရှိရင်မြန်မာနိုင်ငံအနှံ့အပြားမှာရှိနေတဲ့ចောင်းသားចောင်းသူတွေအားလုံးဒီ program မှာပါဝင်လို့ရပါတယ်အသက်အရွယ်အပြင်15နှစ်ကနေ19နှစ်နဲ့အတွင်းဖြစ်ပါတယ်အဲ့တော့အသက်15နှစ်ကနေ19နှစ်နဲ့အတွင်းဆိုတော့ចောင်းသားចောင်းသူတွေက9000 10000နဲ့ပထမနှစ်ចောင်းသားចောင်းသူတွေဖြစ်နိုင်ပါတယ်အဲ့တော့သူတို့တွေကအသက်လည်ငယ်သေးတဲ့အတွက်ကြောင့်မလို့သူတို့ကိုအုပ်ချုပ်မဲ့အုပ်ချုပ်သူတယောက်လည်းပါပါမယ်ဒီ program မှာအဲ့တော့အခုဒီ program ရဲ့အတွက်ကတော့ဒီ program theme စီကတော့ခုနကလည်းမတ်သူစာလည်းပြောထားမယ်ထင်ပါတယ်အဲ့တော့အဓိကကတော့ C of နဲ့ B of နဲ့ရဒီမန်းချက်ချင်းတူပါတယ်အားလုံးပြန်လည်လှုပ်ဆောင်ရမယ့်အချက်အလက်တွေလည်းတူပါတယ်အဲ့တော့နောက်နှစ်မှာဆိုလို့ရှိရင်တော့ဒီ program ကစိတ်ဝင်စားတဲ့လူတွေဆိုလို့ရှိရင်ဒီ December မတိုင်ခင်မှာတန်ရုံးကိုလှမ်းပြီးတော့အကြောင်းကြားလို့လှမ်းပြီးဆက်သွယ်လို့ရပါတယ်အဲ့တော့ခုနကမှစပြီးပြောထားသလိုပဲမရုစီမှာဒီ exchange programs တွေအများကြီးရှိပါတယ်လူငယ်တွေအတွက်ပဲမဟုတ်ဘဲနဲ့ professional programs တွေလည်းအများကြီးရှိပါတယ်ဥပမာပြင်အခုဆိုလို့ရှိရင်မရု Hubert H. Humphrey Fellowship Program တာခေါ်နေပါပြီနောက်တစ်ခုကတော့ Fulbright Master Program ခေါ်နေပါပြီအကယ်၍များဒီ program တွေကိုစိတ်ဝင်စားရဆိုလို့ရှိရင်မရုရဲ့တန်ရုံး website ဒါမှမဟုတ်လို့ရှိရင်မရုရဲ့ Facebook မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်အကယ်၍များအသေးစိတ်ဒီ scholarship programs တွေနဲ့ပတ်သက်ပြီးသိချင်တာရှိတယ်ဆိုလို့ရှိရင်အမရရဲ့တန်ယုံဖုန်းနံပါတ် 391-539-113 391-539-114 391-539-115 နဲ့ဘိုင်းခွဲနံပါတ် 436 ကိုဒါမှမဟုတ်လို့ရှိရင် 4869 ကိုဆက်သွယ်ပြီးမေးမြန်းနိုင်ပါတယ်